အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တော့အာမို့ဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုလေးမှာကျွန်တော်ဒီထဲမှာအမေးများတဲ့အကြောင်းကတစ်ပတ်ကိုဘယ်နည်းရတက်ကလဲဘယ်နည်းရတက်ရင်လောက်လဲပြီးလို့ရှိရင်share fund တွေရော share fund critic ရောဘယ်လိုမျိုးတက်လဲဆိုတာတွေကိုအမေးများတယ်ပေါ့နော်အမေးများတာဖြစ်တော့ကျွန်တော်ဒီဗီဒီယိုလေးမှာအဲ့ဒါလေးကိုအချင်းချင်းအနေနဲ့ပြပြသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော် bachelor degree အတွက်ပြောရမယ်ဆိုရင် bachelor degree ဘွဲရဖို့ဆိုလို့ရှိရင် critic က128ခုလိုအပ်တယ်ဒါမှ128ခုအပြင်တခြားဘွဲရဖို့အတွက်ကန့်သတ်ချက်တွေရှိသေးတယ်အဲ့ဒါကြတော့ဥပမာဆိုလို့ရှိရင်အင်္ဂလိပ်စာဆိုလဲအင်္ဂလိပ်စာဖြေရတဲ့လက်မှတ်ဘယ်လောက်အောင်မှတ်ရှိရမယ်လို့တခြားဂျပန်စာဆိုလဲဂျပန်စာအောင်မှတ်ဘယ်လောက်ရှိရမယ်ဆိုတာမျိုးတွေပြီးတော့တခြားလိုအပ်တဲ့ certificate တွေရှိသေးတယ်ပေါ့နော်အဲ့ဒါတွေကိုပြည့်ရပြီးတဲ့အပြင်မှာရရမယ်ပေါ့နော်ရပြီးတဲ့အပြင်ဒီ128ခု critic ကလည်းပြည့်ရမယ်ဆိုတာမျိုးတွေရှိတယ်ပေါ့နော်အဲ့တော့ပထမဆုံးဒီမှာတော့ကျွန်တော် critic 128ခုကိုဘယ်လိုမျိုးခွဲထားလဲရယ်ပြီးလို့ရှိရင်ဘယ်လိုမျိုးတွေတက်ကမယ်ဆိုတာကိုကျွန်တော်အခုပြပြပေးမှာဖြစ်ပါတယ်အဲ့တော့ပထမဆုံးအနေနဲ့ critic 128ခုပေါ့နော်ဒီမှာကျတော့အဲ့ဒါကိုကျွန်တော် share file လို့ပြောဒီ genesis ခုကိုနှစ်မျိုးခွဲထားလို့ရတယ်ပေါ့နော်ဥပမာဆိုပထမဆုံးတစ်ခုကမဖြစ်မနေတက်ကမယ်အတန်းအဲ့ဒီအတန်းတွေကိုတက်လို့ပြီးသွားမှဘွဲရမယ်ဆိုတာမျိုးပေါ့နော်ပထမတစ်ခုအဲ့ဒါရဲ့ပြီးလို့ရှိရင်နောက်တစ်ခုကျတော့ရွေးချယ်ပြီးတော့တက်လို့ရရဲဆိုတာမျိုးရဲ့နှစ်မျိုးပေါ့နော်အဲ့တော့ဟုတ်ပြီအဲ့နှစ်မျိုးမှာကျွန်တော်ပထမဆုံးတစ်မျိုးကိုပြောပြမယ်ဆိုရင်ပထမဆုံးတစ်မျိုးမှာသုံးမျိုးပြန်ခွဲထားတယ်အဲ့သုံးမျိုးကကျတော့ဘာလဲဆိုလို့ရှိရင်အဲ့ဒါကကျတော့ထုံ是必修လို့ခေါ်တယ်ပုံစံ必修ကကျတော့ဘာပြောတာလဲဆိုရင် general education ပေါ့နော် general education ကဘာကြီးပါမယ်ဆိုဥပမာဆိုလို့ရှိရင်ကျွန်တော်တို့ first year မှာဆိုလို့ရှိရင်မြန်မာနိုင်ငံမှာဆိုရင်ကျွန်တော် first year ဆိုရင်မဖြစ်မနေတာမြန်မာစာရှိရယ်ကိုယ့်ရဲ့ major နဲ့တော့မဆိုင်ပေမဲ့အခြေခံအနေနဲ့မြန်မာစာကိုတက်တာမျိုးရှိရယ်ဥပမာသင်္ချာလဲလိုတယ်သင်္ချာတက်ကြတယ်နော်အဲ့လိုမျိုးပေါ့နော်ဒီမှာကျတော့ဘာတွေလဲဆိုလို့ရှိရင်ဘာကြီးပါတယ်ဆိုရင်တရုတ်စာပါတယ်အားကစားနဲ့ပတ်သက်တဲ့ထီရွေတန်းတွေပါသေးတယ်အားကစားတန်းတွေပါတယ်အခြေခံ law နဲ့ပတ်သက်တာတွေလည်းသင်ရတယ်ပေါ့နော်အဲ့ဒါကိုသူကဒီ general education တွေမှာထည့်ထားတယ်အဲ့ဒါကကျွန်တော်ဒီ28ခုပေါ့နော်ဒီအခုကျွန်တော်ပြောရမယ့် credit တွေအချက်လက်တွေကကျွန်တော်အခုတက်နေတဲ့ကျွန်တော် major နဲ့ပတ်သက်အခြေခံပြီးတော့ပြောပြပြီးသွားတာဖြစ်တယ်ပေါ့နော်ဆိုတော့အခုကျွန်တော်ပြောတာတွေကိုအခြေခံပြီးတော့ကို major မှာဘယ်လိုမျိုးတွေရှိရဲဆိုတာကိုပြန်ကြည့်လို့ရအောင်ပေါ့နော်ဥပမာအနေနဲ့ကိုးကားလို့ရအောင်ဆိုပြီးတော့ကျွန်တော်ဟာကိုပဲအဓိကပြောပြပေးသွားမှာဖြစ်ပေါ့နော်အဲ့တော့ကျွန်တော်မိသားမှာကျတော့ဒီထုံစစ်ပြီးရှို့ကျွန်တော်28ခုဆွဲဖမ်းပြရမယ်ပေါ့နော်28ခုတက်ကမယ်ပြီးလို့ရှိရင်နောက်ဒုတိယတစ်ခုကကျတော့ဗာလဲဆိုလို့ရှိရင်ရွန်တင်ပြီးရှို့ကဘာပြောလဲဆိုရင်အမှဆိုရင်ကျွန်တော်ဆိုရင် Faculty of Humanity in Design ပေါ့နော်ဒီကျွန်တော်တို့ major ရဲ့ဒီ faculty ကနေပြီးတော့တတ်မှတ်ထားတဲ့ subject တွေပေါ့နော်အဲ့ subject တွေကိုမှမဖြစ်မနေအနေနဲ့တက်ကမယ်ဆိုတာတတ်မှတ်ထားတဲ့အတန်းတွေရှိအဲ့ဒီဟာတွေကိုယူရမယ်တက်ကမယ်အဲ့ဒါကကျတော့18ခုရှိရပေါ့နော်18ခုတက်ကတယ်အဲ့တော့အဲ့မှာဘာတွေပါလဲဆိုရင်ကိုယ့်ရဲ့ major နဲ့ဒါကြတော့မသက်ဆိုင်ဘူးမသက်ဆိုင်ပေမဲ့ကိုယ့်ရဲ့ major ကို support ပေးတဲ့အတန်းတွေဖြစ်တယ်ပေါ့နော်ဥပမာဘယ်လိုပြောရမလဲဆိုလို့ရှိရင်ဥပမာဆေးချောင်းဆိုလို့ရှိရင် law နဲ့ပတ်သက်တာကြီးသင်ရတာမျိုးရှိရယ်ပြီးလို့ရှိရင်နောက်ကြလို့ရှိရင်marketing major တွေဆိုလို့ရှိရင်ဒီ data analysis တွေလည်းသင်ရမယ်ပေါ့နော်အဲ့လိုမျိုးကိုယ့်ရဲ့ major ကို support ပေးတဲ့အတန်းတွေမျိုးအဲ့ဒါမျိုးတွေကိုတက်ကတာအဲ့ဒါကကြတော့ကျွမ်းသင်必修လို့ခေါ်တယ်ပြီးနောက်တစ်ခုကအရေးကြီးဆုံးကကြတော့专业必修ဒီဟာကတော့မှလုံးဝကိုယ့်ရဲ့ major နဲ့သက်ဆိုင်တဲ့ဘာသာအတန်းတွေပေါ့နော်ကိုယ့်ရဲ့မှာဆိုရင်ကျွန်တော်ဆိုရင်အခု foreign language apply foreign language ဆိုလို့ရှိရင်လည်းအတူပဲကိုယ့်ရဲ့ specialize နဲ့ပတ်သက်တဲ့ဟာကိုပဲတည်သင်ရတဲ့ဟာမျိုးပေါ့နော်အဲ့ဒါကကျွန်တော်ဒီမှာဆိုလို့ရှိရင် credit 30ယူရတယ်ပေါ့နော်အဲ့တော့ဒီ၃မျိုးကကြတော့မဖြစ်မနေယူရမှာဆိုတော့မဖြစ်မနေတက်ကမှာပေါ့နော်ဒီတန်းတွေကိုမဖြစ်မနေတက်ကမယ်အဲ့ဆိုဒီ၃ခုကိုပေါင်းလို့ဆိုရင်ဒီမှာဆိုရင်85ခုရှိသွားပြီကျွန်တော်၃မျိုးနော်ပြီးနောက်တစ်ခုကျတော့အဲ့ဆိုရင်128တွေကနှုတ်လိုက်လို့ရှိရင်128တွေက85နှုတ်လိုက်လို့ရှိရင်ဘယ်လောက်ကျန်မလဲဆိုတော့ထပ်53ခုကျန်မယ်โอเคအေး53ခုကဘာတွေတက်လို့ရလဲဆိုရင်အဲ့ဒါကကြတော့ကိုရွေးချယ်ပြီးတော့တက်လို့ရတဲ့ဟာသူ့ကကြတော့选修လို့ခေါ်တယ်选修 โอเค选修မှာနှစ်မျိုးပြန်ခွဲတယ်နှစ်မျိုးပြန်ခွဲပထမဆုံးတစ်မျိုးကဘာလဲဆိုလို့ရှိရင်选定选修ရဲ့选修坏系选修坏系ပထမဆုံးတစ်ခုကကြတော့院定必修ကကိုယ့်ရဲ့faculty ကိုယ့်ရဲ့ college ကနေပြီးတော့သတ်မှတ်ထားတဲ့ဘာသာတွေအများကြီးရှိတယ်အဲ့ဒီထဲမှာကိုယ်စမ်းနှစ်သက်တာကိုရွေးပြီးတော့တက်လို့ရတာမျိုး
选修 white ရှိကကျတော့ဘာပြောလဲဆိုရင်ကိုယ့်ရဲ့ major နဲ့လုံးဝမသက်ဆိုင်ကိုကကိုကဥမာဆိုလို့ရှိရင်ကိုက law တင်တယ်ဒါပေမဲ့သင်္ချာကိုစိတ်ဝင်စားတယ်အဲ့တော့သင်္ချာတန်းနေ mathematics major ဟာတက်လို့ရတယ်ဒါပေမဲ့ကိုက foreign language သင်နေတယ်ဒါပေမဲ့ law ကိုစိတ်ဝင်စားတယ် law ကအတန်းနေတရှိုးကြည့်လို့ရတယ်တက်လို့ရရွေးတက်လို့ရတယ်အဲ့လိုမျိုးပြောချင်တယ်အဲ့တော့ဒီမှာဘယ်လိုသတ်မှတ်ထားလဲဆိုရင်တခြား major ကအတန်းတွေကိုတက်လို့ရတာက critical ကျွန်တော်တို့ဒီမှာ20ပေါ့နော်20 Sheffield faculty ကနေသတ်မှတ်ထားတဲ့ဟာ30ပေါ့နော် Sheffield အဲ့ဆိုရင်ကျွန်တော်တို့ critical 128ခုပြည့်သွားပြီအကုန်လုံးအချင်းချုပ်ပြီးပြန်ပြောရမယ်ဆိုလို့ရှိရင် bachelor degree အတွက် critical 128ခုပြည့်ရမယ်ပြီးလို့ရှိရင်အမှမှာ2ခုပြန်ခွဲတယ်ရွှန်ရှိုးပိရှိုးနဲ့ရွှန်ရှိုးပြန်ခွဲအဲ့တော့ပိရှိုးမှာဘာ3မျိုးပြန်ခွဲတယ်3မျိုးမှာကျတော့ကိုယ့်ရဲ့ college ဒါမှမဟုတ်ကိုယ့်ရဲ့ faculty ကနေပြီးတော့သတ်မှတ်ထားတဲ့ subject တွေရှိရယ်အဲ့အတန်းတွေကိုတက်ကြရတယ်အဲ့တန်းတွေကကျတော့19ခုတက်ရတယ်ပြီးလို့ရှိရင်ဒုတိယတစ်ခုကကျတော့ကိုယ့်ရဲ့ major နဲ့ကိုယ့်ရဲ့ specialize နဲ့လုံးဝသက်ဆိုင်နေပေါ့နော်ဟာတွေကိုသက်ဆိုင်တဲ့အတန်းတွေကိုတက်ရတယ်ရှိရယ်အဲ့ဒါတွေကကျတော့ credit 30တက်ကြရတယ်ပြီးနောက်ပြီးတော့ general education လို့ခေါ်တဲ့ကိုယ့်ရဲ့ major တွေတော့မဆိုင်ဘူးဒါပေမဲ့အခြေခံအနေနဲ့သိရမယ့်ဟာတွေဆိုပြီးတော့သတ်မှတ်တာရှိတယ်။အဲဒါ28ခုတက်မယ်။ဒီ credit 85ခုကကြတော့မဖြစ်မနေတက်ကြမယ်။ဒီတန်းတွေကိုတက်ထားလို့တက်ပြီးမှတက်ထားတဲ့သူမှဒီဘွဲပေးရမှာเนาะ128ပြည့်နေတာဟောမှဒီဟာတွေမတက်ထားဘူးဆိုလို့ရှိရင်သူတို့ကဘွဲပေးမှာမဟုတ်ဘူးเนาะဟိုဘွဲပေးမှာမဟုတ်ဘူးဒါပေမဲ့အဲ့လိုဆိုလို့ရှိရင်တော့နောက်ထပ်ရန်ပြီးထွက်လောက်ရရန်ပြီးလောက်ရဆိုတာကြတော့ဟို test semester ဖြစ်ဖြစ်ထပ်ယူလေးနှစ်နဲ့ဘွဲမရပဲနဲ့နောက်ထပ်ပြီးတော့ထပ်ယူရတဲ့အတန်းတွေထပ်ပြီးတော့ semester ထပ်ယူရတာပေါ့နော်အဲ့လိုမျိုးပြောချင်တာအဲ့လိုမျိုးရှိအဲ့တော့ဟိုနောက်တစ်ခုကျတော့ရွှန်ချိုးပေါ့နော်ရွှန်ချိုးကကျတော့ကိုယ့်ရဲ့ specialize နဲ့တော့မဆိုင်ဘူးဒါပေမဲ့ကိုယ့်ရဲ့ specialize ကို support ပေးရဲအခြေခံအနေနဲ့သိရမယ့်ဟာတွေပေါ့နော်အဲ့ဒါတွေကကျတော့33ခုရွေးပြီးတော့တက်လို့ရတယ်တကယ်တော့33ခုတင်အများကြီးရှိသေးတယ်အဲ့ထဲမှာကိုကြိုက်တဲ့ဟာကိုရွေးပြီးတော့33ခုတက်လို့ရတယ်ပေါ့နော်အဲ့တော့နောက်ဆုံးတစ်ခုကကျတော့ကိုယ့်ရဲ့ major နဲ့လည်းမဆိုင်ဘူးကိုယ့်ရဲ့ major လည်း support မလုပ်ဘူးပေါ့ဒါပေမဲ့ကိုယ်ကစိတ်ဝင်စားတာဖြစ်တဲ့အတွက်တခြားက major တခြား department ကဟောင်းမှာနောက်တစ်ခုကဘာပြောချင်တာလဲဆိုတော့ critical ဘယ်လိုတက်လဲဆိုတော့2နာရီအတန်းဆိုလို့ရှိရင် critical 2ခုရတယ်အဲ့တော့ကျွန်တော်မှဆိုရင်တနေ့ကိုဆိုရင်အများဆုံး3နာရီတန်းတက်လို့ရတယ်3နာရီမဟုတ်ဘူးเนาะအများဆုံး10နာရီကနေပြီးတော့10နာရီကနေညနေ9နာရီထိတန်းတက်မယ်ဆိုရင်10နာရီကနေ12နာရီထိက2နာရီရှိရဲ့အဲ့2နာရီတန်းဆိုရင် credit 2ခုပြီးရင်တနာရီကနေ3နာရီ2နာရီဖြစ်တဲ့အတွက်8တန်းမှာဆိုရင် credit 2ခုဆိုရင်3နာရီကနေ9နာရီနောက်ထပ်2နာရီအဲ့တော့ credit နောက်ထပ်2ခုအဲ့တော့3ချိန်2နာရီတန်းနေဖြစ်တဲ့အတွက်တနေ့ကုန်အတန်းတက်မယ်ဆိုရင်အများဆုံး6ခု6ခု credit ယူလို့ရတယ်ပေါ့နော်အဲ့တော့အဲ့6ခုတနေ့ကို6ခုယူလို့ရှိရင်ကိုကကျောင်းဘယ်နှစ်ရက်ယူမှလက်တက်မှလဲပေါ့နော်3ရက်တက်မှလား3ရက်တက်မယ်ဆိုရင်73နေ18 18ခုရပြီအဲ့တော့semester တစ်ခုမှာ18ခုရပါပြီဆိုရင်ဒါကကြတော့၄နှစ်ကိုပုံမှန်18ခုယူသွားရင်128တောင်ကျော်နေသေးတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ semester ကတစ်နှစ်ကို2ခုဖြစ်တဲ့အတွက်၄နှစ်ဆိုရင်8ခုအဲ့တော့8ခုကို128နဲ့စားလိုက်လို့ရှိရင်တစ် semester ကိုအနည်းဆုံး16ခု16 credit နဲ့ 8 semester မှာယူလို့ရှိရင်ဘွဲရဖို့အတွက်လုံလောက်တယ်ပေါ့နော်အဲ့တော့ဟိုကျွန်တော်အနေနဲ့အကြံပေးရမယ်ဆိုရင်တော့ပီရှိုးတွေဒီပေါ်ကပီရှိုးတွေကို first year second year မှာအတတ်နိုင်ဆုံးအဓိကယူပြီးတော့တက်ပေါ့နော်ဘာလို့ဆိုတော့ကျွန်တော်ကပြောင်းပြန်ဖြစ်နေတာ first year second year ကျတော့အတန်းနည်းနည်းပဲယူထားပြီးတော့နောက်ပိုင်းကျမှအတန်းကြီးအများကြီးယူလို့ရှိရင်ကျတော့ပြောင်းပြန်နေဆိုတော့ဒီနော်ကျွန်တော်အဲ့လိုမျိုးတော့တိတ်တော့အားမပေးဘူး first year second year မှာအတန်းများများယူအတန်းများများတက်ထားပြီးမှတရားဖူရရလောက်လို့ရှိရင်ကိုယ့်ရဲ့ intention သွားတာဖြစ်ဖြစ်ပါဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးတွေကိုယ့်ရဲ့အချိန်ကိုများများပို့ပြီးတော့သုံးလို့ရတယ်ပေါ့နော်ပြီးနောက်တစ်ခွကျပါရှိမယ်ဆိုရင်အားလုံးကထင်နေရတာကကျွန်တော်ကိုဂျပန်မှာရောက်နေလို့ထင်တယ်ပေါ့နော်တကယ်တော့မဟုတ်ပါဘူးကျွန်တော်ထိုင်ဝမ်မှာရောက်နေတာပါထိုင်ဝမ်မှာကျောင်းတက်နေပါပြီကျောင်းတက်နေတာအခုဆိုရင် second sorry first year ပြီးပြီပေါ့နော် first year ကိုsummer holiday ပေါ့နော်ပိတ်ထားတယ်ပြီးရစတက်တော့မှာဖြစ်ပါတယ်အဲ့တော့နောက်တစ်ခုတစ်ခါတစ်ဆက်တည်းအကြံစွာတဲ့ပြပြပေးရမယ်ဆိုရင်ကျွန်တော်တို့ကျောင်းမှာအခုနောက်နှစ်ပေါ့နော်9လပိုင်းအတွက်ကိုဒီ application form ကကြတော့ဒီလ9လပိုင်းကုန်ထိဖွင့်ထားသေးတာဖြစ်တဲ့အတွက်တကယ်လို့ကျောင်းလျှောက်တယ်စိတ်ဝင်စားဝယ်ရှိလို့ရှိရင်စိတ်ဝင်စားရဆိုလို့ရှိရင်လျှောက်မယ်ဆိုရင်မှီသေးရပေါ့နော်မှီသေးရအဲ့တော့တက်မယ်ဆိုရင်ဖိတ်ခေါ်ပါတယ်ကျွန်တော်တို့အခုကျင်ဝမ်ခက်ကြီးသားဆိုရင်မှာအင်းဝါရီရှိနေကျောင်းတက်နေတာဖြစ်ပါတယ်ဒါဂျုံလုံးလေးကျွန်တော်အကြောင်းလေးကိုပြပြပေးတာဖြစ်ပါတယ်
ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အားလုံးအခုဒီအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးပါ